อารมณ์ไม่มีแล้วครับเนี่ยสาวลีเมียเดินเช่นนี้นี่จู่ๆเลยบาดเลยทีนี้มาเราใส่เสื้อมาแม่อุตส่าห์เจ้าไม่เผยเปล่าลูกก็สแลนเลยไปทำมาเพ่งอ๋อเต้นเสื้อปีโดมาเพียบบาดเลยครับเนี่ยโอเคสแลนเลยนี่ไม่ก้าวเนี่ยเจ้าวิ่งยังโอเคสแลนเลยก็ดีแล้วเปล่าหน้าใหญ่ตัวใหญ่โมโซจีเป็นอันเดียว น้าตีเนี่ยยังไม่น่าพิจารณาสติลีพิจารณาเดนกาจะดูดูยูสุบีตาวมันจีเอ็ดเดียมีอะไรเดมอสโซจีจะไปจอดีพิจารณาผู้อุ้งเนี่ยตีจีก็เสียพิจารณาเลยก็เซ็งเวนซ่าเงี้ยจีนี่จ้าเลยมอสโซจีเป็นอ๋อจอมันจะชอบคุยสบีน้าตีเอ็ดเข้ามาเป็นเพื่อนไปเลยเอพิวเขาสิก็ต้องอยู่แล้วเลยทำไมเขาจะเที่ยว น้อตีก็มาเป็นอะไรไปแต่ในข้าวบ้านเลี้ยงพี่เพียงเนี่ยพี่อ๋อน้อตีเอ๋เป็นสัตย์คนนั้นก็พิจารณาไม่ทราบถูกเทปีนี่มีเนี่ยสาวนี่ก็ทำไมเว็บพี่เนี่ยเป็นแผ่นพี่เนี่ยแต่ในข้าวเรื่องลูกทารีตามไอจีกูเลยแต่ในป่าตาพี่ยายอยู่นี่เลยมาลายนี่มันเลวหนอนี่มูสูมาพี่เลยไม่เห็นเอลูยี่ยูเลยไปเลยที่เสียที่เขาเลย บ่ได้ทำไปเจ้าเนี่ยเจ้าทารีกันเจ้าก็ติดพิลาเดอารมณ์จีมาเลยกันเนี่ยทุกคนเนี่ยกันเจ้าก็ใช้เสบีน้อติโก้กูยังกันเนี่ยงูยังเลยไปเลยกันเจ้าก็กันที่คลุกเทปีใส่แต่สีทารายเดอารมณ์บีเอ็กกากันเนี่ยพี่มาน้อคลอกูใช้เสบีพี่สีเวตเต้เสลายเดชอบแบบเพียงเท่าแค่จีมาโร่จะไปเจอเตจิก้าคุณน่ะเสียจีพิลาเอทีมา น้อติวมูสูมาพี่เลยไม่รู้พี่ราจะอะไรเดียบยาเอร่าพาร์ทัวร์เลยบยาเอลูมีอะไรเดียกเข้ามามูสูดีก้าเสียพี่เลยก็พ่อชายงาคือน้อตีเนี่ยมียาบีจ้าไก่ทองเขยเนี่ยเอลูจ้าไก่มาจูรุตีเจ้าวิญญาณเนี่ยน้อมาวิญญาณจะมาลงมาเลี้ยมียาพี่ป้องเพื่อจ้าลิมเฮก้าตาเจ้าเจ้ากันเนี่ยเลยมาลายเนี่ยมูสูมาพี่ไม่รู้พี่ราสบี พี่อะไรไปเลยเดี๋ยวก็มาทวีจะพูดกับหูไม่เห็นมือยันเหรอชัวร์ชัวร์เรื่องมาพี่จะรักกับกูต้องเจอเนี่ยจ้ากูจะไม่หูสูบเบียดแต่แม่จะรู้พี่เรื่องจะเสียใจพี่อะไรเดี๋ยวก็มามือสูบจ้าเนี่ยน่ากลัวแค่ไหนพี่ทวีแต่เส้นผู้อาชีพมาแต่แม่จะสูบแต่ไม่หันเลยที่บ้านก็มาทำอะไรไม่ใช่บุกอ่ะกูชัวร์เรื่องมาต้องเจอเนี่ยจ้ารักเขาไหม อากูเอ็ดจ้าสูงอเมริกันมีอายุกูสูบยามะมอสูจีเอ็ดโทรได้จีจงวางเท่าผู้ยิงจ้าตัวเลยมอสูเป็นองค์กูเอ็ดยิงเนี่ยกูเก่งเลยนั่นพี่เนี่ยแต่แค่รู้กูอยากดีก็นั่นเราลากว่าที่อยากดีก็จ้าเรื่องไม่ได้จะเฉยไหมกูน้อมาเลยกูใกล้ตัวเลยจ้าตัวเต่าจ้ากว่าป้าจังพี่เนี่ยจะเลี้ยงสูรน้อมาเลยเอ๊ะ ก็แค่เหงาเดียวกูจีบพี่ละไม่นู่นเนี่ยงานไปลูกเดียวโอวิตีรอไหมกูเชื่อเนี่ยแกไม่แค่ได้เจ้าเจ้าหน้ามาลีกูโทรได้อะไรอ่ะใกล้พี่ตัวละอาซากูอเมียพี่เชื่อเนี่ยเถอะใกล้พี่ตัวละมาหอบกูก็ที่อยากดีมาเจ้าที่รู้ยังก็เสียเปลี่ยนแทนส่งอปังกูเช้าเนี่ยเจ้ามาลีน่ากูอัดเต้นแต่ไหนเจ้ามากูมาจุยอะไรเข้ามาโทรได้จีพี่ไปจุยอะไรตากูใกล้พี่ตัวละไป เดี๋ยวเดี๋ยวจ้าเรียไม่ได้ผู้ชาวพื้นชาวเรียบกูมีสิ่งมั่วเพียวชาวเจดีตาเจ้ากูจะรอชาวเรียมาจ้าสวยจริงแข็งยาละกว่าพี่อ๋อชาวเรียมานักข่าวสิบไหมอาจารย์จะได้เสนอตัวเองสิ่งนี้กูสาธุจ้าเลยเดี๋ยวนี้ไปเสียมาแค่ไหนละอ๋อปู่เนี่ยเปลี่ยนแทนเลยตาเจ้าจ้าเรียตัวอันนี้ตัวมั่วมีตากงเองอันนี้กูแค่ไหนจะไม่ใช่จ้าหัวก้า ดีเช่นเดียวไม่รู้แม่ท้าจ้าเสียเอลูเสียงพี่อะไรไปเลยพูดก่อนมูสูจีสก้าวน้าใส่หนีไปไหมเตจิก้าวเมื่อลงไม่เสียมีงานมีหนีไปเลยมูสูจีเป็นอ๋อชัวร์เลยมาเจ้าเดียกค่ะชัวร์ตัดที่เอากระเล่นไปอัดเอาไว้พี่มูสูจีอุตจีอัดเต้นเต้นเสียงหนีเหี้ยบยาเตจิยังตัวอะไรเปล่าเอลูพี่อะไรไปเลยชัวร์ตัวสก้าวมูสูเป็นอ๋อบ้ามันพี่ไปไหม งานมีเนี่ยเตจีเนี่ยพูดโอ้เมียหลงอ่ะสูพี่เจ้าตัวจ้าเลยเตจีมีอะไรสักก้า
No chen se chen ne. Ana tei piare. Ta ji ba. Ta ji mya de kho bi so. Ti ywa lo mya khong lou ya be. Ta ji mya de. Be a yi mya chong ni ba de. Pi lo. Ta ji mya de ne. Mo so ji pe ang ka. Ma te a tu ne ya tu de. Ma ho ba la. Pyo. Ba ge sa jo go tui chen na de. Mo so pe ang ye. Tan pya pya a tan cha. Ta ji mya de. Mya na tin do de. Ba ge sa ma le.ခင်ဗျားကိုခေါ်မတော့ကြားစိုးတောင်းကျန်တဲ့ကိစ္စဖြစ်ပေါ့ပြောရွာမှာလက်ယုံကြီးအကောင်ဆုံးမိုးစိုးကျော်ဖန်အောင်ဆုံးခင်ဗျားရှိလျက်နဲ့ကြားစိုးတွေထားကြနေရအမြင်ဘူးလားအခုတောင်းကျန်နေတမန်းချာနေစဉ်ရက်ဆက်ရွာဝင်ပြီးကျွဲတွေနွားတွေစိုးရနေပြီဒီကိစ္စခင်ဗျားတာဝန်ရှိတယ်တကြီးများတည်းဆွဲချက်တင်တယ်လို့စကားချမိုးစိုးကြီးအားတော့တောင်းကနေထွက်သွားပြီကျောက်လိုကျောက်တည်တယ်ပဲအောင်ဆိုရလူကသူများခိုင်းမှမလုပ်တတ်ဘူးခင်ဗျားကြီးမပြောလေကျုပ်ကကြားစိုးကိုအမိဖမ်းပါပဲခင်ဗျားကြီးတီထားဖို့ကဘိုးတော်ဖေကြီးကအယူတွေဖြောက်လိုက်ဘာတမန်းချမှမဟုတ်ဘူးအဲ့ဒါမြင်းမြတ်မှတ်ထားကျုပ်သွားမယ်ဘူးဆက်ဆက်ပြောရင်လည်းလက်ထွက်ခဲ့ပါတယ်စေချမ်းတဲ့သူကြီးအားမိုးဆိုးကြီးရဲ့စကားကိုမကျေနပ်စိတ်နဲ့အုတ်ခဲချိုးတစ်ခုကိုအားကုန်စောင့်ခံလိုက်တယ်တကြီးရဲ့အုတ်ခဲချိုးဟာတေကြီးရဲ့ကြောကအုံကနေမှန်သွားပါတယ်။အောင်ကလေးဗျာ၊သိပါပြီဗျာ။ခါယူချိုးပါပြီဗျာ။တေကြီးတောင်မိုးဆိုးကြီးတို့ကိုချင်ရပြီးကြောကအောင်ပြေးပါတော့တယ်။ဒီချိန်မှာပဲရောစင်းမှာရှိရဲ့တန်လျာဖက်မှာကဲကြပါအောင်တော့ကျုပ်ကလေးကိုကြားဆွဲသွားပြီတော့ဆိုရဲအတန်နဲ့ကြီးကိုကြားလိုက်ရတယ်။အတန်ကြောင့်မိုးဆိုးပင်းအောင်လို့ခြေလန်းနေငြင်းဆန်သွားတယ်။တကြီးများတဲ့ဟာတဲမှာချိတ်ထားတယ်နှလုံးပြူတနက်ကိုဆွဲဖြုတ်လိုက်တယ်တကြီးနောက်လိုက်ဂျေဆန်ကတကြီးရဲ့နှလုံးပြူကပြုတ်လုံးမှမရတော့ပဲဗျနေတန်တီးတို့ဖြုတ်လိုက်တဲ့အခါမှာတကြီးဟာနှလုံးပြူကြီးနဲ့ဂျေဆန်ရဲ့ခေါင်းဘုံကနေထုလိုက်ပါတယ်ရှာမရှိတဲ့အခေါင်းရဲ့ငါနှလုံးပြူအကြောင်းငါသိရဲ့လူဟဲ့အောင်ယူလာဟေးအဲ့လိုဖြုတ်လိုက်ပါတယ်တကြီးတို့ရွာဆက်တန်လျာအကြောင်းမှာတော့ကျုပ်ကလေးကိုကြားဆွဲသွားတယ်တော်ကြားကြားကရိုးရိုးကြားမဟုတ်ဘူးလူလက်တွေပါတယ်တော်အဝေစာဘိုဒီဘက်ဒီနဲ့မိန်းမတစ်ယောက်ကတကြီးရဲ့ခြေတလုံးဖက်ပြီးတိုင်တန်းပါတယ်ဟာဒါဆိုတို့ထင်တာမှန်ပြီတမန်ကြားတမန်ကြားပဲတကြီးရဲ့အထိတ်တလန့်ရေရွတဲ့ကြောင်ရွာသားတွေအားလုံးမျက်နှာပြက်သွားကြတယ်တကြီးများတဲ့ကလူအုပ်ထက်မျက်လုံးဝေ့နေအကြီးအကျောင်းဆိုဒင်းမရှိဘူးဘဲမလေးဟိဘဲအောင်မင်းတို့ဒီအခါမှာခလေးအမေကမိုးဆိုးကြီးကတကြီးအရင်ရောက်လာပါတယ်ကြားဆွဲပြေးနေတဲ့နေရာကိုမေးပြီးတော့တောထဲကိုသွားပါတယ်ကျုပ်ကလေးအကောင်းမှပြင်ရပါမလားတော်အဖြစ်ဆိုးလိုက်တဲ့သားလေးရဲ့လို့ပြောရင်ရင်မက်စီတီငိုချွေးပါတော့တယ်ရွာသူတို့ကခလေးအမေကိုအမျိုးမျိုးဖြောင်းပြစကားဆိုပြီးတဲတဲခေါ်သွားကြပြီမယ်အဖိုးတို့ကတောဆက်ပဲငေးမြော်ချင်းတမန်ကြားဆိုရင်မိုးဆိုးကြော်ပင်းအောင်လေတန်နိုင်မှာမဟုတ်ဘူးတမန်ကြားဆိုတာမျိုးကတိတ်ပြီးပရိရဲ့များတာလို့ရေရွတ်လိုက်ပါတယ်မိုးဆိုးပင်းအောင်ကိုကြည့်မရတဲ့တကြီးကပစိုးကြီးမှပြီဒင်းလို့မိုးဆိုးကြားကြိုက်သေးမှအေးမှလူုံကတောင်မချိုးလိုးရီကိုင်းလေဘာမှမရှိဒါတော့သူ့ကိုယ်သူပြန်စံမပေါ်တဲ့မုတ်ဆိုးကျော်လိုခံယူထားသည်တယ်ငါနဲ့ထိတ်ထိုက်မတွေ့သေးလို့တွေ့လို့ကတော့ဘဲအောင်ကအစွဲချိုးပြီးခုံချိုးပြင်မယ်ကဲအားလုံးတတိဝရိယနဲ့နေပြီးတော့ရွာဆက်တဲတဲရဲမှာနေတဲ့သူတွေအားလုံးရွာလိုက်ကဘုံကြီးကြောင်ရွှေ့နေကြဒီညကစပြီးတရွာလုံးမိုးလင်းပေါ့မီးထွန်းရမယ်ဟေးဆောအဘီခြေလန်းခြေကြီးနဲ့လက်ထွက်သွားပါလေဓမင်းချက်ကဘလို့ဒုက္ခပေးမှလဲကံယုတ်တရွာတော့အောင်းလင်းမီးတွေထိန်ထိန်ကြီးနေပါလေ။ဘုန်းကြီးကျောင်းမှာရှိရဲ့ဇီရကြီးနားမှာတော့ရွာဆက်တဲတဲမှာလူအလုံးကစုဖြုံအိတ်ဆက်နေကြတယ်။ဘိန်းနဲ့ပင်ကြီးအောင်ကိုပြပေါ်နေတော့တက်ကြီးပိုင်းလူတစုနဲ့လူငယ်တသားစကားဝိုင်းဖွဲ့နေကြတယ်။ကိုပြပေါ်မှာရှိရဲ့လူတွေဟာပဲချက်တော့ထညာပဲလို့အစားရှိရဲ့စားပွဲတွေစားတော့ရဲ့အဘောအရင်တင်စွမ်းနဲ့စကားတူတူညင်ခုန်နေကြတယ်ကျုပ်တို့ကခေလူငယ်တွေဗျတ
ตะแมนจาสัวก็เล่มะแคนโหยอดังไอ้เดียวเยสกาโอเตจีบันกาตะแมนจาสัวตะเกยชีเดดาโกเล่มะแคนโหมะยาบูกอเมนโนลุงเงยริมะตีเตเดอะอะยาเรอะมะจีชีเดเอริสกาจาลุงเงยตะซูอะมะจีมะแนผิดทาเวเกดาโซจ้อตุยงไนลอดเดตะตีผะตะแมนจาอะจองเปียวเซมาเอลุเปียวไลเดอะคามาเล้งแมนซูเรอะแทคคนเนเซอะยวยอะโพอูกา တုံးငင်ကြီးကတမန်ချာနဲ့ပတ်သက်တဲ့အေးရဝင်ပုံမြင်တဲ့ပုံရှိတယ်။ပုံမြင်အတိုင်းပြောရမယ်ဆိုရင်တခါတော့ကမောပညာတက်တဲ့အောက်လန်းဆရာကြီးတယောက်ကသူ့သားကိုတမန်ချာပညာရက်တွေသင်ပေးထားတယ်။တမန်ချာပညာရက်ဆိုတာကအဝတ်စားတွေချုပ်လိုက်ရုံနဲ့ကြားအဖြစ်အသွင်ပြောင်းသွားတဲ့တဲ့။ဒါကောင်လည်းအထူးသူ့သားပြန်လာတဲ့အခါသူ့သားဝတ်တဲ့အဝတ်ထုံနဲ့ကိုကိုပြစ်ပေါလိုက်မှလူပြန်ဖြစ်တယ်ဆိ
ဲ့ချစ်ချပြီးလက်ထက်ပေါင်းသင်းခဲ့တယ်။တနေ့မှာတော့မိမကစိတ်သားရင်းစီပြန်လေးစားရရင်တိတ်ကောင်းမှာပဲရှင်လို့ညင်းညူတဲ့။မော်ဆရာကြီးရဲ့သားကသူ့တင်းမြုပ်တဲ့ပညာကိုမိမကိုပြောပြတယ်။ပြီးတော့တမန်ကျောင်းအသွင်နဲ့စိတ်တကောင်ကိုကပ်ယူခဲ့တယ်။မိမဖြစ်သူဟာကြားကိုမြင်တော့အဝေးထုံးနေမှဖြစ်ပဲ။တော်ကြားအထင်နဲ့ထိတ်လန့်ပြီးတော့အော်ဟစ်လိုက်ပါတယ်။ရွာသားကြီးရောက်လာတဲ့အခါမှာကြားနောက်ကိုဝိုင်းလိုက်ကြတယ်။ကြားကလည်းစိတ်ကိုပြစ်ပြီးတုံးနဲ့တည်းပြေးဝင်သွားရတယ်။သူကတမန်ကျောင်းအဖြစ်ကလုံးမြောက်မှုအထက်ခုနှစ်ရက်တိတိသူမိမရှိရာကိုသွားခဲ့တယ်။သူမိမကလည်းခုနှစ်ရက်လုံးထိတ်လန့်ပြီးအော်ဟစ်အကူအညီတောင်းခဲ့တယ်။ရွာသားတွေကလည်းသူ့နောက်ကိုဝိုင်းလိုက်ကြပြန်တယ်။တမန်ကျောင်းရဲ့သဘောကခုနှစ်ရက်အတွင်းလူပြန်မဖြစ်ရင်တမန်ကျောင်းစိတ်ဆင်းဘဝကိုကူးပြောင်းသွားတယ်တဲ့။သူလည်းခုနှစ်ရက်ပြည့်သွားတဲ့အတွက်တမန်ကျောင်းစင်စစ်ဖြစ်သွားရတယ်။ဒါကြောင့်သူဟာမိမကိုစိတ်နာပြီးကြိုက်တဲ့ဖြစ်လိုက်တယ်။ပြီးတော့ရွာသားတွေကိုပါကြိုက်ဆွဲတယ်။အဲ့ဒီနောက်မှာတော့တီရွာလုံးတမန်ကျားရဲ့ကြိုက်တဲ့မှုကြောင့်တေးကြည့်ပြီးရွာပြကြီးဖြစ်သွားရရှာတယ်။တမန်ကျားတကောလုံးကြားအတွင်ရှိပေမဲ့ခြေလက်တွေကလူတိုင်းပဲလို့ဆိုကြတယ်။လူတယောက်ရဲ့စိတ်အသိဉာဏ်ရှိတဲ့အထက်တမန်ကျားကိုမိုးဆိုးတွေဖမ်းဆီးဖို့တိတ်ခတ်တယ်။တမန်ကျားကိုတော်ယုံထောင်ဖမ်းလို့မရဘူး။သူတို့ဟာမာယာပရိရဲ့များပဲလူရည်သိပ်ပါကြတယ်ကွဘိုးလေးမြိုင်စကားစုံတဲ့အခါရွာသားလူငယ်တွေကတမန်ကျပုံမြင်ကြရတာရင်နဲ့မိုးတော်တာပဲတမန်ကျကြောင့်ရွာသားတွေတေးဆုံးခဲ့တဲ့ရွာကရောတကယ်ရှိလို့လားဘိုးလေးမြိုင်အဲ့လိုမေးလိုက်တဲ့အခါမှာဘိုးလေးမြိုင်ကအကြံခွက်ကိုမော့တော်ရင်ရှိရဲကွာအဲ့ဒါကအဝေးမှမဟုတ်ဘူးတို့ကန်ရိုးရွာနဲ့တောကိုသွားတဲ့လည်းကူလည်းမာတယ်ရှိတာတချို့ကအဲ့ဒီရွာပြက်နေရအချောက်လည်းတိတ်ချင်းတယ်လို့ပြောကြတယ်တို့များလူပြူကအရွယ်ကဆိုအဲ့ဒီနေရာကိုဘယ်သူမှမတီးရဲကြဘူးတော့ဝင်တော့အချားလည်းကကြွေဝင်သွားကြတာမောင်ရင်ရဲ့အချောက်လည်းချင်းတယ်ဆိုတော့ကြုံဘူးတဲ့လူရှိလို့လားဗျအဲ့ဒီနေရာကိုကျုပ်တို့ဖျက်သွားကြတာပဲဘာမှမဖြစ်ပါဘူးမချင်မရဲ့ဝင်မေးတယ်ရွာသားတယောက်ကိုဘိုးလေးမြန်ကသိရှိရဘောလူလေးရဲ့ဟိုးလုံးကလာပြီးညရိစောရွာပြကြီးစီကလဲတဲ့လူတန်းတွေအတိုင်းသာကြားရတယ်ရွာပြကြီးနဲ့ပတ်သက်ပြီးတိကုတ်သမားတယောက်ရဲ့အဖြစ်အပျက်ကိုပြောပြမယ်တိကုတ်သမားလူငယ်တဦးဟာနေဝင်ဒီယုံအချိန်မှာဒေါ်ဘက်ကပြန်လာခဲ့တယ်တိကုတ်သမားကလည်းမင်းတို့လိုပဲဘာယူအဆအစွဲလဲမှာလက်မခံတဲ့လူခွဲသူကရွာပြကြီးကိုဖျက်ပြီးပြန်လာခဲ့တယ်ရွာဆက်ရောက်တော့သူ့နာမည်ခေါ်တာကြားရတယ်သူကလဲ့ကြည့်ပြီးရှားပြီးမလဲဘယ်သူမှမတွေ့ရဘူးရွာရောက်တော့တိတ်ကုတ်သမားအကောင်ကြီးကနေအပြောင်းဝင်ထော်တယ်တကောင်ချေလုံးမှာအဝေးစားတောက်တော့ပြောင်ပြောင်ဝစ်ထားတယ်မိမိပြူတူသူ့စီရောက်လာတယ်သူ့ကိုပွေ့ချီပြီးခေါ်ထုတ်သွားတယ်မိမိပြူဟာသူ့ကိုစီကားတဲ့ရွာကြီးတိပါကိုခေါ်ဆောင်သွားတယ်အင်ကြီးတစ်လုံးနဲ့ခေါ်သွားပြီးစီမျိုးစုံတိုက်တယ်ပြီးတော့စားကောင်တောက်ဖွဲတယ်ကျွေးမွေးပြီးဂရေကြီးတစ်လုံးမှာအေးဆက်စီရယ်ဆိုပဲမင်းမပြိုကိုတိုင်းတညာလုံးသူနဲ့အတူမွေရတခုတည်းအေးဆက်ခဲ့ကြတယ်အဲနောင်နေမနဲ့သူနိုးထလာချိန်မှာတော့သူအကြီးအကျယ်ထိတ်လန့်ခြောက်ချသွားတယ်ဘာကြောင့်လဲဆိုတော့တစ်ကုတ်သမားလေးဟာတောအုံနဲ့ဒုရချမ်းမှာရှိရယ်ရွာပြကြီးနေရာမှာရောက်နေလို့ပဲအဲ့ဒီအချိန်ကစပြီး
เด็กคนตัวมาลีอ่ะจะเนี่ยจ้ะจงด้วยป้อมแบกขี้ยาเลยไม่แม่เพียวก็อสวยจีซวยเลยพี่ไม่ซ้อนไหนไม่เอ็นไหนพี่ขี้ยาเลยน้องส่งเนาะเด็กคนตัวมาลีอ่ะเอริใส่จอมเองตัวเด็กเขาอยู่ตัวตัวชาเลยเอลูเปลี่ยวเปล่าเลยกะลาตาลีอ่ะก็เด็กคนตัวมาลีอ่ะพี่ก็จีกุ้ยเสียไปเปล่าจานเนี่ยตู้ยังไม่แม่เพียวเอช่องโบลิเมนูโบลูตี้อ่ะเลยเด็กคนตัวมาลีอ่ะอะคู ไม่ยอมตัวเลยเปล่าไม่มีทุเรศเลยที่เขาทำอะไรอ่ะคุณไม่ยอมตัวเลยเปล่าไม่มีทุเรศเลยที่เขาทำอะไรอ่ะคุณไม่ยอมตัวเลยเปล่าไม่มีทุเรศเลยที่เขาทำอะไรอ่ะคุณไม่ยอมตัวเลยเปล่าไม่มีทุเรศเลยที่เขาทำอะไรอ่ะคุณไม่ยอมตัวเลยเปล่าไม่มีทุเรศเลยที่เขาทำอะไรอ่ะคุณไม่ยอมตัวเลยเปล่าไม่มีทุเรศเลยที่เขาทำอะไรอ่ะคุณไม่ยอมตัวเลยเปล่าไม่มีทุเรศเลยที่เขาทำอะไรอ่ะคุณไม่ยอมตัวเลยเปล่าไม่มีทุเรศเลยที่
ရေး ပါ ပဲ ဘိုးလေးမြတ်ရဲ့ စကား ကြောင့် သူတို့ အားလုံး တဲ့ တော် ဖြစ် သွား ရတယ် ဘုန်းကြီးချောင်း နဲ့ ရွာ သား တွေ စကား ကောင်း နေ စင် မှာ မိုးစိုးကြီး ဘဲအောင် တို့ ဟာ ရွာ စက် တဲလေး မှာ ငုတ်တုတ် ထိုင် နေ ကြတယ် တဲကြီး က ဝါက နဲ့ တန်း လိုက် ရင် ခလုတ် တင် လည်း မ ကြော ကျို့တို့ အေးချင် မီး ဆရာ ကြီး ညီး ထွက် လိုက် တဲ့ အခါ မှာ ဘိုးက အေးလို့ ဘယ် ဖြစ် မလဲ ကွာ ညာက ကြားဆွဲ ခင် ရတဲ့ ကလေး နောင် လိုက် တော့ ဆွဲ သွား တဲ့ စွတ် ကြောင် မဲ့ တွေး ခဲ့ တယ် ကြားထောင် ခဲ့ ရော ဒီ ကောင် ထိုး မှာ တေး ကြ တယ် ကွာ အဲ့လို့ ပြော လာ ပါတယ် မိုးစိုးကြီး က တော့ ဘာ စကား မှ မ စို့ ပဲ စေးပင် လေး ကို သာ အငွေ ထောင် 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 ဖွာ ရှိုက် နေ တယ် အဲ့ဒီ အချိန် မှာ ပဲ တိုးဆက် စီ မှာ ပြင်း လွင် လာ တယ် ခလောက် တန် ကို ကြား လိုက် ရ တယ် သူတို့ အားလုံး ထိုင် ရမ စက္ကနှ် ထ ပြီး တိုးဆက် ပဲ ထွက် ခဲ့ ကြ တယ် မိုးစိုးကြီး တို့ တိုးဆက် ရောက် တော့ နော် ခလောက် တန် က ရက် သွား ပါတယ် မိုးစိုးပင် အောင် မျက်မှောင် ကျုပ် သွား ပြီး နော် မ တည် နေ ထောင် ထား တယ် ကြားထောင် ခိုင်း နေ ချင်း ခဲ့ လိုက် တယ် သူတို့ သုံး ယောက် မျက်လုံး အစုံ ပြူး ချေ သွား ရ ပါတယ် နော် မ အတီက တီ တိုင်း ရှိ နေ ပြီး ဘာ ကြောင် မ မ တွေ့ ရ ဘူး မိုးစိုးကြီး က ဂိုင်း ကျိုး ကို စစ် စင်း ဘလို့ ဖြစ် တာ လဲ ကွာ ဂိုင်း ကျိုး လည်း မ ပြတ် ဂွင်း လည်း မ ရော ဘူး ကြား မ တွေ့ ပဲ ဘာ ကြောင် ခလုတ် မီး ရ တယ် ရေ ရွတ် ပြီး ကြားထောင် ခိုင်း ကိုတေချာပြန်ထောင်းလိုက်ပါတယ်တေကြီးကမိုးစိုးကြီးအနေတိုးခဲ့လာပြီလေးတန်အုပ်အုပ်နဲ့တိုးချုပ်တာများဖြစ်မလားဆရာကြီးကျို့ကျို့တို့ရွာအမြင်ပြင်ရအောင်လေအဲ့လိုပြောလိုက်တဲ့အခါမှာမိုးစိုးကြီးကတိုးချုပ်တာတော့လဲနာတော့ကိုအချမ်းမိုးစိုးတွေလက်ခံကြပြီမယ်ငါလုံးဝအယူမရှိဘူးကွာတိုးကြားထောင်းခိုင်းမှာခလောက်တန်မီးရထူးဆန်းနေပြီမယ်မင်းပြောတာငါလက်မခံဘူးဟေ အဲ့လိုပြောချလိုက်ပါတယ်။တုံးသာရောပဲပြန်ထွက်ကြတယ်။တေကြီးကတော့ကြောက်စိတ်ကြောင့်မျက်လုံးစုံမိတ်ပြီးဘိုးရဲ့အင်းကြီးစားကိုဆွေးရင်လိုက်ပါလာပါတယ်။ကြီးမတဲ့အပင်ကြီးတစ်ပင်အောင်အယောက်မှာတော့ကြားလိုက်ရတယ်။ရီမိုးတဲ့ကြောင့်တေကြီးနဲ့ဘိုးအိုးဟာကြက်သိမ်းပြန်ပြန်ချပြီးမျက်လုံးတွေဝိုင်းဆက်သွားရတယ်။မိုးစိုးပဲအောင်ကတော့လိုက်ထောင်ကြင့်နေအောင်ကိုင်ပြီးပန်ဝန်းချီကိုမျက်လုံး
တပည့်ကျော်ဒေဂျီတယောက်ကြော်လုံးလို့ဒူးရိုက်နေပြီဘိုးကဆရာဖြစ်တကောဆရာကြီးကျုပ်တို့အမြင်ပြီးအောင်ဒေဂျီပြောတယ်လို့တော့ကြောက်နေပြီထင်နေဗျာတော့ကြာအသက်နှုတ်သွားရင်ဒုက္ခအဲ့လိုပဲပြောမဆုံးခင်ပဲသူ့ရှီကိုပြုတ်ချလာတယ်ဘိုးကနေအတန်ကိုကြားလိုက်ရတယ်ဘာပြောကောင်းမလဲတပည့်ကျော်နှစ်ယောက်ကဆရာဖြစ်တကောတပည့်တစ်ချက်ဆွဲပြီးတော့ပစိုးမတင်နဲ့ဟာရွာရပြေးခဲ့ကြတယ်အိမ်ရောက်တော့နှစ်ယောက်သာရေအိုးစီဖြစ်ပြီးအလူရက်ခက်တော့ကြတယ်မုံဆိုးဖေးအောင်ကသူတို့ရဲ့ဖင်းကိုနောက်ကနေစောင့်ခဲလိုက်ပြီငါတပည့်လုပ်ပြီးအသိငယ်တစ်ခေါက်နေမင်းတို့နှစ်ယောက်ဒီနေ့ကစားပြီးတပည့်အဖြစ်ကစွန့်လွတ်လိုက်ပြီသွားအထုတ်ဆွဲပြီးအိမ်ပြန်ကြတော့အဲ့လိုဒုံးကတကြီးအော်ငေါက်ပြလိုက်တယ်မုံဆိုးကြီးရဲ့စကားကြောင့်နှုတ်သာရေနေမတက်ဖြစ်ပြီးရေခွက်တွေလွှတ်ချကုန်တယ်ဒီလိုတော့မဆုံးဖြစ်ပါနဲ့ဆရာကြီးရဲ့ဆရာကြီးတပည့်နေရကရှာလို့ပြောရင်ကျုပ်ဒီတဲ့မိမရတော့မှမဟုတ်ဘူးဗျတေကြီးရဲ့စကားကြောင့်မုံဆိုးဟာဒေါသပေါ်ထွက်ပြီလက်စတဲ့တော့မင်းရမုံဆိုးအလုပ်ကိုဝါသနာပါလို့ငါစီရောက်လာတာမှမဟုတ်ပဲကွာဒီလိုတပည့်မျိုးပညာတယ်လေကျွေးပါဆောင်ဒီဖြစ်တော့မယ်ဟေ
Elo pula dia kama, boga. Hobar siaji eh. Tiang tiji ka, kuna kan minyak ko, cini dah biar. Hoga mosa payang lo, tadi kau ni mosa pi ma, lekai melo pula ke lah. Siaji mama ke, aiga, di tete mimo misalnya bu biar. Biar, jodoh ko boleh mewah ni siaji eh. Siaji kula ni, si dan si cakap lah eh. Siaji eh layung ni ko yang jibin me, dah jauh dia suah, minyak ni ya biar. Siaji ko jodoh. สองช่วงมาแค่ไหนบุถ้าจะย้อนสวยก็เขียนว่าสิ่งนั้นมาว่าเสียใจเถ้าเป็นกูคุยรู้ปีว่าพี่ต้องเป็นตัวช่วยไปเลยมอสโซจิกาถ้าเป็นนี่กูจีบแต่เพียงใจงาจีดูดออกมาเจอเลยเขียนเนี่ยพ่อไม่ได้เขียนบุแม่จะไม่รู้ตัวเจ้าแก่ยังได้ติดต่องาเสียพี่ไหมงาโน้ตอะไรเขียนบุมอสโซจิสก้าจ้าถ้าเป็นนี่ว่ามีลูกสองพี่เจ็บเหงื่อเนี่ยพี่ตัวใจเลย มีอะไรเปล่าลูกก็ได้ชาวเลมุกบลูตัดทีมีอ่ะพี่นายพามเลยมอสโซจีจะเป็นยังบ้าพี่จ้ามเลยนั่นนี่ยาวจ้าแม่ท้องนี่ยาวตาเดียวมอสโซจีจะเจ้าชาวลาบีชัวร์มาลูกจะเก็บพี่ตานาไปพี่แต่แม่จ้าจีต้องเจนี่ลูกก็คงสู้ว่าเลยต้องเจนี่พี่พี่อ่ะแต่เจเจเนี่ยพี่ลาบไปมอสโซเปียงก้าดูเลยกูพี่เสียโน้ตเสียนี่พี่แม่ เดี๋ยวจ้าเปล่าเปล่ามาคงสู้อะไรมาคงสู้อะไรต้องเจนี่บีเฮ้ยล่ะแต่สังเกตเดี๋ยวจ้าดูเลยเนี่ยจ้าเจ้าเขียนอะไรลูกเปล่าเดี๋ยวเข้ามาเนี่ยชาวธรรมะก็เจ้าเขียนอะไรมาเจ้าดีเปล่าเจ้าก็เนี่ยจะสีเนี่ยกูเป็นพี่เจ้าเกล้าเจ้าจะมาเนี่ยทำบีเจ้ามาเจ้าชอบแบบเปลี่ยนเกล้าจันนี่ยาวจ้าสีบอลเลยทำบีมีนี่มันรูปพี่เนาะ จะมีเจเลชิลายอชาจิโก้ทัวร์ล่ะเนี่ยเสียจิมาหอบผู้ยาเจ้าเลยสิ่งเหล่านี้ต้องไหนวะจะเชื่อเรื่องผีอ่ะชัวร์ยาวเหี้ยวเอลูพี่อะไรไปเลยทุสก้าจ้าจะไปเจ้าเนี่ยวะสักเรื่องผู้บีนี่จะตัวเลยมอสโซเปียงก้าตัวเจ้าเนี่ยจะฮ่าฮ่าสีโม่อะไรไปเลยมอสโซจีเอชีเดนจ้างั้นทำทำไมมีน่าเชื่อไม่ได้ไปเลย มอสโซจีจะจูบพี่เราไม่ยอมบ่ไม่ยอมยังเลยเสียดีกว่าไปท้าว่าล่ะที่เราเหี้ยจูบกูแล้วนี่เดี๋ยวเราไปพี่ไม่เชื่อไม่ได้พี่เราเดี๋ยวเข้ามามอสโซจีอ่ะยี่ยี่ตัวเลยมึงเนี่ยท้องซะแล้วเปล่าจะไปเลยกว่าเอ้มอสโซจีอ่ะไม่โอ้เนี่ยท้องทำไมกันเสียงก็ไปจูดูกันมีอยู่อ่ะสักเส้นเนี่ยท้องเพี้ยนอะไรพี่จูดูกันมีอยู่อ่ะสักเส้นเนี่ยท้องเพี้ยนอะไรพี่จูดูกันมีอยู่อ่ะสักเส้นเนี่ยท้องเพี้ยนอะไรพี่จูด
ถ้าจะไล่ถ้าส่งงานในโจ้เลยไล่แค่ไม่เอาพี่เสียสิเลยมันแน่จริงหรือเสียไม่ชอบไหนมาบุกอ่ะเขาเดี๋ยวมาเอาละเอลูไม่ไล่เดียกมาเนี่ยทอดมาก็ยาวเย็นไปก้อนยิ่งพี่ไล่เดี๋ยวเอรีน้องมาเราโมโซจิโร่ลูซัวโจ้เสียกูทอดลากให้จ้าเราเลยโจ้เอ้ยเป็นจริงเป็นน่าชอบท้อไม่ยังก็จะเสียมีนาดีเป็นมาเอาละกว่าโมโซจิเอไม่ชอบเนี่ยทอดมาเนี่ยเตจิโร่เนี่ยบ่ แต่เอาผิดตัวเลยเอาเด้จบจะเสียมีนาดีไปไหมเงี้ยทำตัวมากะพี่ไล่เดี๋ยวตีจีกันเลยจะดูโจ้เจ้าเขียนอะไรที่นี่เอาไปเลยเสียเลยเอลูพี่ไล่ไปเลยโมซูเพียงก้าก้องกูสักหนึ่งยี่โจ้เจ้าเขียนอะไรจะเสียไปไม่เอาละกว่าเนี่ยก็ไม่รู้กูจะเล่นอะไรจะเสียกูงาเพียงไปไหมว่าจะเอาไปจะเสียได้หนอเช็ดสารุยอะไรกว่าไม่รู้สั่งจีบีรอ เอลูพี่อภิอภิจีน่ะชอบทัวร์ไปงั้นจะมาโมโซจีสก้าจ้าเจ้าเนี่ยจะพูดเสียงไหนปะคุณเจ้าเลยอเมริกจะสีดอโรมาซาบิอาสีเนี่ยพี่จะสีบัวพี่องดอโรเจ้ามีว่าทำไมงั้นดีบ้างไหมพี่ยิ่งยุไลไปเลยโมโซจีจะไปเจอเนื้ออูมาเลยไม่น่าดีเลยเนี่ยยิ่งจะได้เที่ยวคนนี้ไปเลยตัวรู้สีเดียมาจะสีสวยมันมีอะไรอีกอ่ะ จ้ากูเพิ่มไม่สิหรอตัวรู้เสียมั้ยแต่ยี่สี่เลยยอดละอ่ะจุลีเนี่ยจะไปเจอเนี่ยฮะโซจูยี่เพียงมีชีเลนที่อีสานนี่จีบีโมโซจีเพียงอ่ะอ่ะเพียงบอกว่าเจ้าจีโซจะทัวร์เลยปีนี้เด็กกางจีเลยกางชูบีน่าอยู่นี่บ้างเลยอ่ะเพียงเนี่ยไม่เล่นมาแค่มาเจ้าเนี่ยเตจิโร่ชาวเฮียมีเจ้าจะเล่นน้องสุดได้มีเลยตัวยอดอ่ะแต่ไม่ชูมีหรอกอ่ะ
신콩노면이와비고리야냐칸자모소뱅어아핀어변신라래요다미노고쳐래네뜻세베과모소뱅어의사가자두루아롱뱌려뜻세마모호랴다띠고이제지베비야시쥬라이바래모소뱅어가띠고이제가오보우랄랄베비세변래고포화샤라이데미노로루이자아나켄모소리의아예가ရှင်လေးစီရပဲမိုးဆိုးတယောက်ဟာတောတော်ရင်မြစ်တဘောဝနဲ့တရိတ်ဆန်တွေရဲ့နေထိုင်ကျဆားပေါ်သူရဲ့အစာတွေကိုပါတည်ထားရမယ်ပြီးတော့မိုးဆိုးတယောက်ဟာဖြတ်ထူးညံနေစင်ကြင်တုံတရားလေးရှိတဲ့နယ်ကွာအကြောင်းအရာတစ်ခုကိုဆက်ဆက်ပြီးတွေးခေါ်နိုင်စွမ်းရှိရမယ်ဟောဟိုပြောင်းကိုကြည့်လိုက်စမ်းပလေးတစ်လုံးမြင်နေမဟုတ်လားအဲ့တော့အရှက်ပလင်းပဲကွာအချို့တော့မိုးဆိုးနေဝါကိုသမားတွေဟာရဲစစ်တင်တဲ့အနေနဲ့အရက်ကိုရေလိုတော့ပြီးတုံးဝင်လေးရှိတယ်တောပြန်ဆိုတဲ့ရောက်လာတဲ့အသားကောင်းနဲ့တေဝါးတွေကြောင့်အောက်ဘဲခံတဲ့အနေနဲ့လူစုပြီးအရက်ဝိုင်းဖွေးလေးရှိတယ်ငါအထင်မလွဲဘူးဆိုရင်အရက်သမားတစ်ဖွဲ့ဟာဒီအပင်အောက်မှာဝိုင်းဖွေးအရက်တောက်ကြမယ်ပြီးတော့ဒေယာလေးပါပြောဆိုပြီးတဟီဟီတဟာဟာနဲ့ဟာတက်ရီမောချလိုက်မယ်ဒါကိုတစ်ကောင်းနဲ့အောင်းနေတဲ့တင်းခွေချက်ကကြားပြီးမှတ်ထားမယ်ဒါတင်းငွေချက်တွေထူးခြားမှုပဲသူတို့ဟာကြားသမျှအတန်ကိုမှတ်ထားပြီးအဲ့ဒီအတန်အတိုင်းလိုက်မြည်လေးရှိရဲ့ကွာကျို့တို့ခလောက်တန်ချလို့ညကလာခဲ့တယ်အပြန်ဒီအပင်အောက်ရောက်တော့ဟာတက်ရီမောတန်ကြီးကြားရတယ်ဒါကိုကျို့ရဲ့တစ်ဖက်တတိကံရောက်ကတောချောက်ပြီးဆိုပြီးကျို့လက်ကိုဆဲပြီးတချိုးနဲ့လေပြေးခဲ့ကြတယ်တကယ်တော့ဒါလူအတန်ကိုမှတ်ထားပြီးအတန်ပြုတ်လိုက်တဲ့တင်းငွေချက်လက်ချက်ပါပဲမိုးဆိုးကြီးကစကားရပြီဘူးတိကျောက်ရေပိုးလေးကရေကိုမော့သွားလိုက်တယ်။ငှက်ထောင်သမားကစိတ်မထိန်နိုင်ပဲ။ဒါဆိုကြောက်မြင်နေရှာနေကြီးကရောလို့မေးလိုက်ပါတယ်။ရှာနေကြီးကဘာလဲ။မိုးဆိုးပြောင်းကရေကိုအားရောင်းတောက်ပြီးမှအပြင်မို့ကြည့်လိုက်စမ်း။ခါချင်းအောင်ကိုတွေ့ရမဟုတ်လား။တင်းခွေချက်တရားပုံမပြည့်စိတ်တွေကိုဖမ်းယူစားတော့တဲ့အခါသူ့ရဲ့ရှာအရှိကြီးကိုထုတ်ပြီးဖမ်းယူလေရှိရဲ့မိညာကမိကျစ်ကိုချစ်လိုက်တဲ့အချိန်မှာတင်းခွေချခါချင်းအုပ်ကိုတင်းကောင်းလေးကလမ်းပြီးသူ့ရဲ့ရှာအရှိကြီးနဲ့ဖမ်းယူနေချိန်ကြုံသွားတာကွာအချို့လူတွေကတိုးရဲ့နာမည်ခေါ်တဲ့ကြားရတယ်အတန်ကိုလိုက်ရှာရင်လူမထွေးတဲ့အခါတေးရဲ၆တဲ့တိုး၆တဲ့ထင်းပြီးလက်ပြနှုတ်တဲ့လူတွေဆိုရင်အသက်ပါပါသွားနေနေကွာတကယ်တော့ဒီလိုခေါ်တဲ့ကြားချာတင်းခွေချက်တွေရဲ့လက်ချက်ပါပဲကဲငလုံးငါတို့တိုးရဲ့ဝင်တော့မယ်ဒီကောင်ကြီးကိုယူသွားပြီအိမ်ရောက်ရင်ရွေနေပုတ်ပက်စီအောင်ထည့်ပြီးရင်သူ့ကိုထည့်လိုက်အရေးကုန်ကွာကြပြီတခါလေးသေသွားလိမ့်မယ်ပြီးမှကျဲသွန်စီတက်ပြီစီပြေအောင်ချက်ပြီးတော့အဲ့ဒါမင်းကိုခြောက်လန့်ခဲ့တဲ့တစေသားကြီးပဲကွာမိုးစိုးပဲ့အောင်စကားအဆုံးမှာတော့ငါ့သမားငလုံးကရှက်ရှက်နဲ့တင်းခွေချက်ကိုဆွဲပြီးထွက်သွားတော့တယ်မိုးစိုးကြီးနဲ့တပည့်ကျော်နဲ့ဦးလေကြားထောင်ခိုင်းရှိအောင်ထွက်ခဲ့ကြတယ်တင်းခွေချက်ရဲ့အချောင်းဟာသိစိတ်ဝင်စားဖို့ကောင်းတယ်သူတို့အကြောင်းဆက်ပြောပြပါဆရာကြီးတပည့်ကျော်ဖိုးရဲ့စကားကြောင့်မိုးဆိုးဟာကွန်းတရားကိုထုတ်ဝါလိုက်ရင်တင်းခွေချက်ရဲ့တကူလုံးမှာမာကျော့ရဲ့အခြေခုံတွေရှိတယ်ရင်သူတွေနဲ့ရင်ဆိုင်တဲ့အခါမှာကိုကိုကယုလိုခွေပြီးတော့ငြိမ်သက်နေတတ်တယ်ဒင်းတို့ကိုကိုက်ခင်းကိုက်တဲ့အကောင်ပဲသွားချူတယ်ဒင်းတို့ကိုထုရလဲမသေးနိုင်ဘူးကွာစူပွက်နေတဲ့ရင်တွေရဲထင်မှသိနိုင်တယ်တင်းရဲ့ချက်ဒီမှာသွားမရှိဘူးရှာကတော့အင်မတန်ရှည်လျားတယ်သူတို့တားပေါ်ရင်သုံးကောင်အထိပေါက်တတ်တယ်ပိုးပြွတ်နဲ့ခါချင်းကောင်သူတို့နှိမ့်ချိုက်တယ်ကွာညာအကောင်ဆုံးသုံးမိတာလောက်အချိန်စီးလိမ့်မယ်အသားစူးစူးဖြူးဖြူးနဲ့ချက်စားလို့ကောင်းတဲ့အရွယ်ပဲကွာရှင်းပြပါတယ်ကြားတော်နိုင်တဲ့ခိုင်းစီရောက်တဲ့အခါမှာမိုးဆိုးကြီးဟာမျက်မှောင်ကျုပ်သွားပြီတင်းလေးထူးစင်ပါလားခုချိန်ဒီခိုင်းမှာဒီကောင်ကြီးမမိသေးဘူးရွာအတွက်ပို့ပြီးအနေကြီးနေပြီဒီကောင်ဟာရွာနားမှာကြက်စားနေပြီအဲ့လိုရည်ရွှေလိုက်ပါလေမိုးဆိုးကြီးဟာကြားထောင်ခိုင်းကိုတေးချစစ်စစ်ပြီကဲမင်းတို့ကောင်ကြောကြောင်ရှာပြီးလိုက်ခဲ့ငါရွာကိုပြန်နေမယ်ကြားဆိုးကြီးတဲ့ကိုရွာစင်လိုက်ပြီစနီးနာအောင်မယ်ဒီနေ့ဟင်းစားကတော့ကြောင်သားပေါင်းမယ်အမြဲဆုံးရှာပြီးလာခဲ့ကြပြောရင်းနဲ့လေပြန်သွားပါလေဒေကြီးနဲ့ဖိုး
เดียวมีนาเดียวเจ้าก็ไล่มีบาเลยฮ่าเสียจีก็ล่ะงาลูกก็อาโก้ทวาพี่กว่างาโจ้ยอมมาเพียวเนี่ยจะต้องมีอมมาเพียวในนามหอบผู้กว่าเสียเพียวบาเลยกว่าเดี๋ยวจีเอ็นยิ่งเดียวเจ้าพ่อก้าเสียเพียวมันนี่เนี่ยเป็นเพียวไม่ใช่เป็นไงงาสีเอกว่าเสียจีลูกจีเจ้าหน้าพ่อก้าตีอีหยาดาสีงาอย่างผมเพียวไม่กว่าเอลูกจงว่าไรบาเลย เจ้าส่งเพื่อนไปจีบมาเมนอุดาเสียงก็ไปเจ้าเนี่ยเทวินเกจ่าเลยเจ้าเรียนช่องลีดคุณอาเช้ามาแล้วบูกาเชี่ยเล่นเจ้าหน้าไปหูนี่อ่ะเสียจีไม่ดีอ่ะเจ้าเรียนมีน้องเขยดีกว่าคู่เราสูงอาไม่หนีเราไปอาใหญ่อาได้ทบิสีมาเสียงพี่อ่ะเสียงพี่อ่ะว่ามาเปียกเก็บยังไม่กว่าตัวจีอ่ะแต่เจ้าจะเปลี่ยนไปเลยลูกก็เปลี่ยนเด็กจีก็มีน่าเชื่อไม่ไปเมนท่าเนี่ยอ่ะ งานยังมาไม่好别过，来去毛过，鸟那边，听那么个谈上没？哎，老表爷，你我谈下来吧嘞。大家，不过，这个罗江山的小开吧嘞。长马西爷，明天也要马了。嘿，王爹爷，明天老过。是嘞，不过我等我家里来，那明年爹爷嘞，不过这生意是叫，阿爹在批多嘞。爸，爸批哪里过？ 没暴露了，爹爹也没查，明我起来点看嘛。爹爹面容飘大白，哼，不露皮大脸哈。俺趟江米骗你朋友了，多讲几个，收票你下来，哎，我是也别个。爹个婆个，司机来的呢，都是司机票的喽，实实对钱。爹讲啊，俺们兄弟个，枪毙杀到你，正怕这骗人，都过都来了没听你骂婆。 嘿嘿，毛主席，不熬夜，明年追哟。希望追到那下哟。下下让我们落落不过。哎，你弄嘛了？毛主席这边叫那乌啊，都叫起我拍米，再叫来接连送来，变了叫法叫来。看有用吗？把皮欧们来，好看吧？怎么样？哎，你老铁，十里过了，就地下来嘛，电视拍到嘛，漂白怎么样？ 谢谢，扫描男性皮肤，免打一开码，怎么样？